တဘာဝနေဩဇာအသုံးပြုစိုက်ပျိုးတဲ့ organic စိုက်ပျိုးရေးဟာမြန်မာနိုင်ငံမှာတော့စိုက်ပျိုးသူနည်းသေးကြောင်းကျွမ်းကျင်သူတို့ကပြောပါတယ်။ဒီစနစ်နဲ့ပတ်သက်ပြီးအသိပညာနည်းနေသေးသလိုဓာတ်မြေဩဇာအသုံးပြုစိုက်ပျိုးတာထက်အထွတ်နှုန်းလဲနည်းတာကြောင်းလို့လဲဖြစ်ပါတယ်။ဒါပေမဲ့ organic စိုက်ပျိုးရေးထွက်ကုန်တွေကပြပဈေးကွက်ရရှိမှုပိုများနေတယ်လို့လဲပြောကြပါတယ်။ဒီအကြောင်းကိုတော့မစ္စည်းမသတင်းတောက်ကိုကျော်လင်းအေးကဆက်လက်တင်ပြမှာပါရှင်။မြန်မာစိုက်ပျိုးရေးလုပ်ငန်းတွေအတွင်းမှာတဘာဝမျိုးစအသုံးပြုတဲ့ organic စိုက်ပျိုးရေးနည်းနေရခြင်းဟာအထွတ်အထိပ်နည်းတာနဲ့အသိပညာနည်းတာတွေကြောင့်လို့အကျွမ်းကျင်သူတချို့ကပြောခဲ့ကြပါတယ်။ဒါပေမဲ့လည်း organic တည်နှံတွေကပြပဈေးကွက်ရှိနေပြီဖြစ်တယ်လို့ကျန်းမာရေးအရာရွေးချယ်စားသုံးသင့်တဲ့တည်နှံတွေဖြစ်လာကြောင်း organic အကြောင်းလေ့လာပြီးစာအုပ်ရေးသားခဲ့သူဒေါက်တာခင်မောင်လွင်ကပြောပါတယ်။ဒီနေ့ခင်မှာ safety first လို့ပြောတာပေါ့နော်။လူတွေကျန်းမာဖို့အတွက်အစားအစာယူတဲ့အခါမှာပိုးတဆီပါဝင်တဲ့အစားအစာမပါဝင်အစားအစာကိုမင်းတကယ်တမ်းဆိုဘယ်သူကနော်ဘသူရဲ့ယူခံဒါကိုချောတိကြိုပြောလို့ရှိရင်ပို့သားစီမပါတာပဲလူကရွေးမှာပဲအဲ့တော့ရွေးချယ်မှုမှာ organic ကအားသာပါတယ်အထူးအားကြောင့်မလို့ပတ်စံချမ်းသာတဲ့နိုင်ငံတွေက organic ပဲသူကရွေးချယ်စားသောက်ကြတာပေါ့ organic စိုက်ပျိုးရေးရဲ့အဓိကအားနည်းချက်ကအထွတ်နှုန်းနည်းတာကြောင့်ရွေးချယ်စိုက်ပျိုးတွေနည်းနေတာဖြစ်ပါတယ်တနိုင်ငံလုံးမှာကလည်း organic စိုက်ပျိုးမြေဧကပေါင်း3,000ကျော်သာရှိနေသေးကြောင်းမြန်မာနိုင်ငံ organic အဖွဲ့ရဲ့စည်းရင်းတွေအရတွေးရပါတယ် organic စိုက်ပျိုးရေးအတွက်ကုန်ကျစရိတ်မြန်မာတာနဲ့နည်းပညာအခက်ခဲတွေကြောင့်တောင်တူတွေအနေနဲ့စိုက်ပျိုးတူနဲပါနေရတာလည်းဖြစ်ပါတယ်မြန်မာနိုင်ငံ organic အဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူဦးနင်းဦးကတော့အခုလိုပြောပါတယ်အဲ့ဒါတော့ဗျာဟိုဘယ်လိုလဲဆိုတော့ဟိုမြေကြီးနဲ့သူတို့ရဲ့သက်ဆိုင်မြေကြီးနဲ့သုံးတဲ့နေရာနဲ့အငိုက်မှုတွေပါတယ်အဲ့တော့ဟိုကုန်ကျစရိတ်များတယ်ဆိုတာကြိတ်ဟို20ရာခိုင်နှုန်းတော့မပေါ်ပါဘူး20ရာခိုင်ပေါ့ဒါပေမဲ့ထွက်တဲ့နေရာကျရင်သူက premium ပြန်ရရင်သူကသူ့ရဲ့ပို့ရတာမြန်မာနိုင်ငံကထွက်တဲ့ organic တည်နှံတွေကိုဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေကဝယ်ယူဖို့စိတ်ဝင်စားနေတယ်လို့ organic နည်းပညာတိုးတက်ရေးအတွက်အဲ့ဒီနိုင်ငံအပါအဝင်အစ္စရေးနဲ့ဂျာမနီနိုင်ငံတွေကပါအကူအညီတွေပေးသွားမယ်လို့သိရပါတယ်အချို့တိုးတက်တဲ့နိုင်ငံတွေပေါ့အမေရိကနဲ့အစ္စရေးမှာဆိုရှင်တမေကြီးကစိုက်တာတဲ့ organic စိုက်တာပို့ပြီးတော့မှသူကအထွတ်နှုန်းပိုကောင်းလာတာကိုတွေ့ရတယ်အဲ့ဒါဘာလဲဆိုတော့နည်းပညာအဆင်ပြေမလာတာပေါ့နော်အဲ့တော့စကားစားပြောင်းကန်စားတော့နေဝါလိမ့်မယ်เนาะဘာလို့ဆိုတော့ဓာတ်မြေဩဇာတုံးတဲ့နေရာနေပြီးတော့မတုံးမဲနဲ့သဘာဝမြေဩဇာတုံးလို့ရှိရင်နေဝါမယ်အဲ့ဒီနေတဲ့တောင်ကိုဒီခံနိုင်ဖို့အတွက်ကရောင်းတဲ့ပစ္စည်းကဈေးပိုရမှသူကဒီတောင်ကိုခံနိုင်မှာအရောက်ထွက်နှုန်းလဲနေတယ်ရောင်းတော့လဲဒီဈေးပဲရမယ်ဆိုရင်တော့လေသမားမခံနိုင်ဘူးဒါကြောင့်မို့ဒီပြဿနာလေးရှိတဲ့ကြောင့်မလို့ဒါမဖွင့်ဖြိုးရခြင်းအကြောင်းလို့ပြောလို့ရတယ်လက်ရှိအချိန်မှာတော့မကွေးစကိုင်းအေယဝတီရန်ကုန်ပဲခူးမန္တလေးအတိုင်းတွေနဲ့ရှမ်းပြည်နယ်တွေဘက်မှာ organic နည်းပညာနဲ့စမ်းသပ်စိုက်ပျိုးနေပြီလည်းဖြစ်ပါတယ်နိုင်ငံတွင်းမှာရှိနေကြတဲ့လုပ်ငန်းနယ်ပယ်အသီးသီးကလုပ်ငန်းရှင်တွေအတက်ပညာရှင်အသိပညာရှင်တွေဟာအခုတင်ဆက်ပေးမယ့်အစီအစဉ်သစ်ထဲမှာပါဝင်လာတော့မှာပါဒီအစီအစဉ်ကစီးပွားရေးဆိုင်ရာအတွေးခေါ်တွေစီမံခန့်ခွဲမှုတွေဈေးကွက်အမြင်စတာတွေကိုမေးမြန်းဖော်ထုတ်မယ့်အစီအစဉ်သစ်ဖြစ်ပါတယ်ခုနှစ်မိနစ်စာတင်ဆက်မှုကရုပ်မြင်သံကြားပရိသတ်တွေအတွက်ဘယ်လိုအသိပညာဗဟုသုတတွေရမလဲဆိုတာအခုတွေ့ရတော့မှာပါဒီတစ်ပတ်အတွက်တင်ဆက်သူကတော့မြစည်းမသတင်းကမရှိမွားအောင်ဖြစ်ပါလိမ့်ရှင်7 minute အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်အတွက်တွေ့ဆုံမင်းမြန်သွားမဲ့သူကတော့ရတာချိုစက်မှုလုပ်ငန်း limited ရဲ့အုပ်ချုပ်မှုဒါရိုက်တာဦးဝေဖြိုးဖြစ်ပါတယ်။ဥွေဖြိုးကတော့လူများသိပီးသားဖြစ်တဲ့ရန်ရန်ခောက်ဆွဲကြောက်တုတ်တွေကိုမြန်မာနိုင်ငံအနှံ့ထုတ်လုပ်ရောင်းချနေသူလည်းဖြစ်ပါတယ်။အဲ့ဒီအတွက်ဒီလုပ်ငန်းနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုမင်းမြန်းတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ဥွေဖြိုးရေမင်္ဂလာပါရှင့်။မင်္ဂလာပါ။ဟုတ်ကဲ့အခုဒီပထမဦးဆုံးအနေနဲ့ပေါ့နော်ဒီဥွေဖြိုးတို့ဒီခောက်ဆွဲကြောက်ထုတ်လုပ်ရောင်းချတဲ့အဲလုပ်ငန်းမှာပေါ့နော်ပြိုင်ဆိုင်မှုအမှတ်တံဆိပ်တွေအများကြီးဖြစ်လာတယ်ရှင်။အဲ့ဒါတွေကအဲဘလို့စိန်ခေါ်မှုတွေကိုဖြစ်စေနိုင်လဲမသိဘူးရှင်။အာဒီနောက်ပိုင်းမှာတော့ပြိုင်ဆိုင်မှုအများကြီးဖြစ်လာတာပေါ့နော်။အဲ့ဆိုတော့ဒါပြည်တွင်းလုပ်ငန်းတွေကလည်းဒါပြည်တွင်းတစိုက်တွေကလည်းတက်လာတယ်။အလားတူပဲပြပတစိုက်တွေကလည်းဝင်ရောက်ထိုးပေါက်လာတော့ကျွန်တော်တို့အနေနဲ့ကတော့ရှင်ပြိုင်မှုပုံများလာတယ်။ဒါပေမဲ့ပိုလည်းကောင်းလာတာပေါ့။ရှင်ပြိုင်မှုပုံများလာတော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ကိုယ့်ရဲ့ပစ္စည်းဟာဝယ်ယူစားသုံးသူအကြိုက်ဖြစ်အောင်ပို့ပြီးတော့ကိုကဟိုပြုပြင်ပြောင်းလဲပြီးတော့ပို့ကောင်းအောင်လုပ်ပေးရတာပေါ့။အဲ့တော့ဟိုကိုယ့်အနေနဲ့လည်းပို့ပြီးတော့ကောင်းလာတယ်။ဝယ်ယူစားသုံးသူနဲ့လည်းပို့ပြီးတော့ကောင်းလာတယ်။အဲ့တော့ရှင်ပြိုင်မှုရှိတော်냐လဲဒါတိုးတက်မှုလည်းရှိတာပေါ့။ဒ
Tapi lolo semaroh, kekai zonshin biar mu balai lu meja mesuain o, dah lolo se duda yemie bebo. Qualified pi de dah human resource ku syara aro lolo semaroh roliu, kekai rabo. Okay, Washin. Di uai pihulu lumiu di mana ni mah terlalu dek satau kong ni apa no? Terbawa musim ni ka ane ni esubiro biasa ni cara le si Washin. Ado di terbawa musim ni ka lengan tu amian mu dua li pelaut ni aje bawa dek Washin. Terbawa musim ni ka ro imedan aje bawa. Bajang le suru dah terbawa mu dek ku cime suru sih tuah tamah pih cido mian. Di ka tuah Ghana tunggu tu alu pilih. Pertama Ghana balas ro, topu thare kompetisi ye biar ni kini semu puno. Da ni dan li dan y dan sa di pih puno. Da mampir mesiong lu tuwa product safety tu tuwa tungsha arah sih. Dudi ada cakap balas ro, da pesia da packaging boma mudi biro, way ujine sanasi lang puno. Da product appeal lo kore. PC itu topur hanya pula ni ya, malah mabah sahaja berubah wajah mana, mahu wajah umpama. Nampak untuk check ajar, topu muka mana, kompetisi ye information, terian cale paham apa. Di tengah juga, bawa mana dah topu bung, kongkong muka kita apa. Aro, ini mana ye ciri, lengan ciri terus memang aro, dah kebab singu mian lu terus lengan nawi, tapi lengan ni liri aro, tu terang lupa lupa mian dah ludi apa. Okay, Washin. Di ASEAN CY Taiwan pelajar ini di Shenzhen Nanbu dua bono. Di ASEAN CY Taiwan itu Shenzhen Nanbu dua belum mula biasa ni dulu, betul no? Jenaruh kumpul ni ni ada bio ni nak ku cahmat luar barat. Nama tiga pilihan sih gua kau kaya mau luar mem. Nama tiga pipa sih gua tu pawa mem. Kalau pertama bio ada pilihan sih gua kau kaya mau luar ni mada ni. Da kau dua da cikgu khusyuk mem. โอ้ตัวเดียวเราดาจีทัวร์เราไม่สวยเบลูเว็บพี่ๆแต่กูปงมันเลยวิ่งเวชีเลยแต่ชีนิดกูเพียงเราต้องติดสาวมันไอเราปีเรามาจันทร์รัวดาที่เพียงเนวดาเชตรินวิโรลงานลูกไก่เนี่ยสุราพิลาระนโมสุรุษีจันทร์รัวดาลูกผู้อาเมชิวปัจจุบันเราจันทร์รัวดีอาเซียมาดาน้องนักท่องเที่ยวมาละอีสีลาโรเมแต่จันทร์รัวดาโอ้โอ้คงคาริอาเลยดาจ้าตัวตุ้งยานิงอายาไกนูจ้าเซโนเมไอเรา โอ้ข้องคาริอาเลยดาจ้าตัวตุ้งยานิงอายาไกนูจ้าเซโนเมไอเราดีอาริโอจันทร์รัวคุยยูดาปูลูเลยไอจังหวะนั้นจันทร์รัวซีกว่ากูเชตรินปูลูเลยดีดีก็อยู่อันนั้นคุณเนี่ยจันทร์รัวตัวอะไรบ่โอเควาเชนลงงานเต้กูทำมาเชตรินมูอัดไว้เอาบ่เนาะดีด้วยบลูเชตรีกูเทตัวเส้นสายเต้นเนื้อเทเลเช่ดีมีอะไรจันทร์รัวดาโอ้ดีก็เส้นสายบ่งนะเชฟปัตมาที่เชกับอะไรสุดรู้กูเชตรินไลท์เดลลงงาน Lungan cetera yang buat orang miran sih, dah miran cina ruah dah cini lah, bukan? Kuih ini cini, tapi kuih ini dahin guru cina ru, kuih ini si dahin orang cina melupu. Cina ru belu kuih ini mahu belu melay suro, dah nombor dek leshi lungan u, cini mood ni, dah pambo kuih dahin dek cetera je. Aro, kau suai tau dek, kau suai ni mah tapi dah dihau pobi ro dah kai mau balu bi nain dale. ไอ้ลูกเป็นไงเนี่ยยินดีมั้งเนี่ยมุมมิวดาโอ้สิ่งเวชชั่วทุ่มมิวส่วนเองจันทร์รู้สิ่งนั้นจันทร์รู้ไหมได้กันนะนอกจากมิวว่าจันทร์รู้ฮะจันทร์รู้เลสิลูกนี่เลยลูกเงี้ยเป็นเสียสมุไม่ใช่เลยลูกเงี้ยโอ้เลยจันทร์รู้จีเลยไอ้เราอารมณ์ตอนนี้อะไรมาเราไม่ท้าวก่อนเนาะไอ้เราดูดีอะไรไปอ่ะจันทร์รู้ว่าบ้าจีเลยส่วนจันทร์รู้เลสิลูกนี่ลูกเงี้ยเป็นเดชาลูกเงี้ยบ่ไอ้เรามาจันทร์รู้ยัย ตาลูกพี่ผมเลยสงสารมูประมาณรู้เรื่องสงสารมูเลยก็ทำอังกฤษรู้เรื่องลูกคอเลยโอ้สาพี่นั่นว่าเราบ่เออไอ้ดูแค่นั้นคุณเนี่ยเราจะโน้ตลงงานเช็ดไปนะบ่ โอเคว่าเช่นยามานั่งงานดีเท่ากันนี่ก็บ่เนาะนั่งงานยาเสกว่ากูยาชีบูจ้ะใครแค่ชินเลยลูกเอพี่ว่าอ๋อดีชินเลยกูพาจังพี่เลยลูกเทนเลยเช่นอะไรก็เราจะโน้กูได้เลยแต่คันซากี้อะกูเราจะโน้ตบอบบ่เลยจะโน้รู้เลยกูเอ็กซ์โพลูกตากูมาเว้จะโน้รู้ว่าได้ไหนกูที่เอาเงินเก็บเราบ่ Tapi ayam apa mana yang ni cuaca kama, adika, awam yang mu ane je ngagu pono, ngagu laut asyir. Pertama tu cakap, balai suruh, cenderu satu kau main pipi dah, ludoong kau main pipi, cenderu mian mana yang mah, dua orang mian di expo kau laut dek kama, kau belum yom le,
ကုန်ပစ္စည်း export commodity လို့ပဲခေါ်တာပေါ့ဒါပြပြောင်းနှံဆန်ဆိုတာကြတော့ဒါတိတ်မကွာခြားဘူးလေအဲ့ဒါကိုတော့လုတ်တက်တယ် commodity export ကိုလုတ်တက်တယ်ဒါပေမဲ့ product export brand export ကိုမလုတ်တက်ဘူးမလုတ်တက်တဲ့အခါမှာကျွန်တော်တို့ brand တစ်ခုဟာဝယ်ယူစားသုံးသူရဲ့အမြင်မှာဘယ်လိုခံစားအောင်လုပ်ရမလဲဆိုတာကိုမလုတ်တက်ဘူး product experience ပေါ့ကောင်းကောင်းမပေးတတ်ဘူးအဲ့ဒါပထမတစ်ချက်ဒုတိယတစ်ချက်ကကျတော့ product experience ကကောင်းတယ်ဒါပေမဲ့marketing and sales အားနည်းတယ်။ဘာကြောင့်လဲအားနည်းလဲဆိုတော့ဒါကျွန်တော်တို့ပြည်တွင်းမှာမြန်မာပြည်မှာလုပ်နေတဲ့ပုံစံနဲ့နိုင်ငံခြားမှာလုပ်နေတဲ့ပုံစံလုံးဝမတူဘူး။အဲ့မတူတဲ့ဥစ္စာကိုကျွန်တော်တို့ကလိုက်တင်ရမှာ။အဲ့တော့အဲ့တင်ရတဲ့ဥစ္စာကိုခက်ခဲတာ။အဲ့တော့အဲ့မှာလည်းကျွန်တော်အားနည်းတယ်။အဲ့ဒါကိုလည်းတည်သွားပြီဆိုရင်ကျွန်တော်တို့ကနောက်တစ်ခုစင်ကဘာအားနည်းတယ်လဲဆိုတော့ကျွန်တော်တို့ဖြန့်ချီပါကျွန်တော်တို့အားနည်းသွားတယ်။အဲ့တော့အဲ့အားနည်းချက်ကလည်းကျွန်တော်ကရှိတယ်အဲ့ဒါအဖြန့်ချီလဲကောင်းသွားပြီဆိုလို့ရှိရင်နောက်တစ်ခါထပ်လာတဲ့ဥစ္စာကဘာလဲဆိုတော့နိုင်ငံတိုင်းမှာသူ့ရဲ့စီမင်းဥပဒေဆိုတာရှိတယ်။အဲ့စီမင်းဥပဒေကမြန်မာနိုင်ငံမှာနဲ့လုံးဝမတူဘူး။အဲ့ဒါကိုလိုက်ပြီးတော့ကျွန်တော်တို့ကလိုက်နာရတာ။ဟိုလိလာရတယ်၊လိုက်နာရတယ်၊ပြုပြင်ရတယ်၊ပြောင်းလဲရတယ်။အဲ့အဆင့်အောင်အကြာကြီးကြတာ။အဲ့တော့အဲ့ဒါကိုလဲကျွန်တော်တို့ကလိုက်ပြီးတော့လုပ်ရမယ်။နောက်တစ်ဆင့်ကကျတော့ကျွန်တော်တို့အဲ့လိုက်လုံနိုင်ရအတွက်ငွေကြီးတခြားနိုင်ငံမှာကျတော့ငွေကြီးအထောင်ပံ့တို့ဘန်ချီဘန်နေတာငွေကြီးအထောင်ပံ့တွေရတာပိုလွယ်တယ်မြန်မာနိုင်ငံမှာခက်တယ်အဲ့တော့အဲ့ဒီမှာလဲကျွန်တော်တို့ကအားနည်းချက်ရှိတယ်နောက်ဆုံးတစ်ချက်ကတော့ဒါကျွန်တော်တို့ပြည်တွင်းမှာရှိတဲ့ဒါဟိုပံ့ပိုးမှုဟိုအခြေခံအဆောက်အုံပေါ့နော်အဲ့ဒါနည်းတယ်တခြားနိုင်ငံတွေမှာကျတော့သူတို့ကပြည်ပကိုပို့ဖို့လို့ပြည်တွင်းပြည်လုပ်ငန်းတွေပြည်တွင်းပြည်ပစ္စည်းတွေပြည်ပပို့ဖို့လို့သူတို့ကဒါအဖွဲ့အစည်းတွေအကုန်လုံးထောင်ထားပြီးသားကျွန်တော်မြန်မာနိုင်ငံမှာအဲ့ဒါမရှိဘူးအဲ့တော့အဲ့အခြေခံစောက်ဟိုဟာတိစောက်ဖို့လို့အဲ့တော့မှသာလျှင်ဒါလုပ်ငန်းကြီးနေမကဘူးလုပ်ငန်းအလက်တွေအငယ်တွေကပြပောက်ကိုထိုးဖောက်နိုင်မှာ